အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အားလုံးလည်းမင်္ဂလာပါကျွန်တော်တို့အခု Super Sunday မှာပဲကျွန်တော်တို့ Breaking News ပေါ့လေ Super Sunday ရဲ့နေ့လယ်ပိုင်းမှာဒါတစ်ဖက်ကဒီ Leicester City ကသူတို့ရဲ့နီးပြ Brandon Rodgers ကိုယာတုကထုတ်ပြီးမှညပိုင်းမှာပဲ Chelsea ကသူတို့ရဲ့နီးပြအဖြစ်ဒါ Graham Potter ကိုယာတုကထုတ်ပယ်လိုက်ပြီဖြစ်တယ်ဆိုပေါ်တာကိုယာတုကထုတ်ပယ်လိုက်တဲ့အချိန်မှာ Chelsea အသင်းအနေနဲ့ဒါတော်တော်လေးကိုစဉ်းစားခဲ့ရတယ်။ဘာကြောင့်လဲဆိုကျွန်တော်အမြဲပြောလို့ပေါ့လေ Chelsea အသင်းကနီးပြတဲ့ခံဖို့ထက်ဒါသူတို့ဒီနီးပြကိုပဲဆက်ထိန်းထားခြင်းနဲ့အချက်ကသူတို့မှာအများကြီးရှိတယ်ဗျ။ဥပမာ FFP rules ရဲ့မှာပါဝင်ဖို့နဲ့သူတို့ club အသင်းကနီးပြပေါ်တာအတွက်ရင်းနှီးထားတဲ့ငွေကြေးရတယ်အများကြီးပဲဆိုတော့ Chelsea အသင်းကအခု Graham Potter အတွက်သူ9လကြာတာဝန်ပေးတယ် Thomas Tuchel ကိုယာတုကထုတ်ပြီးတော့9လကြာတာဝန်ခဲ့ပေးပေးပြီးအပြီးမှာ Thomas Tuchel အတွက်အပြီးအထွက်မှာ32ပွဲသူခိုင်တယ် Potter က32ပွဲမှာဒါ12ပွဲအထိရှုံးပြီးတော့12ပွဲနိုင်10ပွဲတည်ကြတယ်ဆိုတော့ကစားရတာမှာ32ပွဲမှာသူ12ပွဲနိုင်12ပွဲ12ပွဲနိုင်12ပွဲရှုံး10ပွဲတည်ကြတဲ့ရလက်ကတော်တော်ကိုဆိုးတယ်ဒါဥရောပချန်ပီယံလိဝင်ခွင့်ကိုသူတို့အဓိကတာဂက်ထားနေတဲ့အသင်းကချန်ပီယံလိဝင်ခွင့်ရုံတော့မကယူရိုပါလိမှာလည်းမဝင်နိုင်ဘူးကွန်ဖရင့်စ်မှာလည်းမဝင်နိုင်ပဲနဲ့အခုနောက်ဆုံးအဆင့်30အောက်အဆင့်30ကို17ကိုရောက်သွားတယ်ပိုဆိုတာကသူ့လက်ထက်မှာအင်ခွင့်ရလက်လည်းမကောင်းအဝေးခွင့်ရလက်လည်းမကောင်းတည်ငြိမ်လို့မရှိချန်ပီယံလိမှာတော့မှဘရီရှာဒေါ်မန်ကိုနောက်ကျသူတို့ပန်နဒီချောင်းတာသူတို့တတ်သွားတာဆိုတော့အဲ့ဒါတွေကိုကြည့်ပြီးတော့ Chelsea ပိုင်ရှင်က Okay ငါတို့အတွက်လက်ကျန်ရာသီကိုဆေးဖြစ်နိုင်မဲ့အခြေအနေမျိုးကိုငါတို့ဖန်တီးနိုင်ခွင့်ရှိသေးတယ်အဲ့ဒါကတော့ Premier League ပွဲစဉ်10ပွဲလောက်အကြံနဲ့Champions League ပွဲမတိုင်မီမှာ decision တစ်ခုခုကိုချဖို့လိုအပ်တယ်ပေါ့လေအဲ့ဒါနဲ့ Aston Villa ကိုရှုံးနဲ့ရှုံးပွဲအပြီးမှာ Chelsea က Okay Graham Potter ဟာငါတို့အတွက်တော့အဆုံးဖြတ်ပစ်သွားပြီပြီးလည်းပြီးသွားပြီထပ်ပြီးတော့လည်းအချိန်ထပ်ပေးဖို့ခတ်သွားပြီဆိုတော့ငါတို့အကောင်းဆုံးဆုံးဖြတ်ချက်က Graham Potter ကိုယာတုကထုတ်ဖို့ပဲရှိတယ်ဆိုပြီးတော့နောက်ဆုံးမှာ Graham Potter ကိုထုတ်လိုက်တယ်ကျွန်တော်တို့အချိန်ည9နာရီခွဲ10နာရီလောက်ထင်တယ်UK မှာအားနဲ့ Chelsea သင်းကတရားဝင် statement ထုတ်လိုက်တယ်။ယာယီနီးပြအဖြစ်သူတို့ရဲ့လက်ထောက်နီးပြဖြစ်တဲ့ Bruno Soldado ကိုဒါတာဝန်ပေးလိုက်တယ်ဗောလေ။အဓိကကတော့ကျွန်တော်ဘရူနေမှာဘရူမိုအင်ဂါနေမှာ Liverpool နဲ့သူတို့ဒီ Chelsea သင်းကဒါအင်ကွင်းပွဲရှိတယ်။အဲ့ပွဲကဒါဒီ Liverpool နဲ့ Stamford Bridge မှာပွဲရှိတော့အဲ့ပွဲအတွက်ရည်ရွယ်ပြီးတော့ Graham Potter နေရာမှာဒါယာယီနီးပြနဲ့အစားထိုးပြီးတော့ Potter ကိုထုတ်လိုက်တယ်။ဆိုတော့ဒီနေရာမှာ Graham Potter ကိုထုတ်တဲ့အတွက် Chelsea ဘလောက်ထိညံ့တာသွားလဲ။ Graham Potter အတွက်ရော Chelsea ဘလောက်ကုန်လဲ။နီးပြတစ်ကရောဘသူဖြစ်လာမလဲ။ပထမဆုံးအနေနဲ့ Chelsea သင်းကဒီ Graham Potter ကိုယာတုကမထုတ်ခင် Thomas Tuchel ကိုယာတုကထုတ်လိုက်တဲ့အတွက်ပေါ်တာကိုသူတို့နီးပြတဲ့ခံမှုကြိုးစားတယ်ကျွန်တော်မှတ်မှတ်ရရအဲတုန်းကဥရောပချန်ပီယံလိပွဲစဉ်ရဲ့ပွဲစဉ်3လ4လမြို့အချိန်ကန်ကန်နီးပေါ့လေအချိန်ကန်ကန်နီးမှာသူတို့ကဘယ်လိုပြောမလဲအဲပွဲမတိုင်မီမှာဒီကျွန်တော်ဘာဆိုနာကိုတွားတဲ့အချိန်မှာ Chelsea နီးပြထောက်ခံရတယ်အဲ့ဒါနဲ့ Chelsea က Graham Potter ကိုချက်ချင်းပဲခန့်တဲ့အချိန်မှာ Brighton အသင်းကိုသူတို့ရောချင်းကိုအများကြီးပေးရတယ်ဒါဒီအင်္ဂလန်လူမျိုးနီးပြ Brighton နီးပြလည်းဖြစ်တယ် Swansea မှာလည်းတာဝန်ယူတယ် Brighton မှာလည်းတာဝန်ယူပြီးတော်တော်လေးရည်သွေးမြင့်လို့သူတို့တော်တော်လေးယုံကြည်စိတ်ချရတယ်အနာဂတ် Chelsea အတွက်အကောင်းဆုံးဖြစ်နိုင်မယ်လို့ယူဆတဲ့အတွက် Brighton ရှိကနေမရမကရအောင်ကြိုးပမ်းတယ်နောက်ဆုံးမှာတော့ Brighton ကသူ့ကိုယော်ဂျင်းစာချုပ်ဖျက်သိမ်းပြီးတော့ယော်ဂျင်းကိုပေးရမယ်ဆိုတဲ့အချက်ကိုထည့်သွင်းလိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဒီပြောင်းရွှေ့ဖြစ်သွားတယ်အဲ့ဒါနဲ့ Brighton ကို Chelsea က Graham Potter အတွက်ဒါ22တန်းပေးလိုက်တယ်ဆိုတော့အဲ့22တန်းကိုယော်ချင်းငွေပေးလိုက်တဲ့အတွက် Brighton အသင်းက22တန်းရတော့ Okay Roberto De Zerbi ကိုခန့်ပြီးတော့ Graham Potter ကို Chelsea ကိုပေးလိုက်တယ်အားနဲ့ Chelsea က Graham Potter အတွက်ပေါင်22တန်းသုံးလိုက်တယ်အပေါင်23သုံးလိုက်တော့အဲ့ဒါကဘောလုံးလောကမှာဆိုရင် Nagelsmann ပြီးဒုတိယအများဆုံးပေါ့လေ Bayern က Euro 26တန်းနီးပါး Nagelsmann အတွက်သုံးခဲ့တော့တိတ်မကွာဘူးအဲ့ချိန်မှာ Chelsea ကဒီ Potter ကို22တန်းပေးပြီးခေါ်ပြီးတဲ့အချိန်မှာ9နှစ်စာချုပ်ချုပ်တယ် Chelsea သင်းက Graham Potter ဟာ club ရဲ့ right manager ဖြစ်တယ်လို့ယူဆတဲ့အတွက်သူ့ကို9နှစ်စာချုပ်ချုပ်တယ်အဲ့9နှစ်စာချုပ်ကတနစ်ကိုလောက်ခလာစာကပေါင်တန်း60တန်ကြီးရှိတဲ့9နှစ်စာချုပ်အဲ့60မှာတနစ်ကို10တန်းနဲ့9နှစ်ချုပ်မယ်ပြီးရင်သူ့ရဲ့စွမ်းဆောင်ရည်နဲ့ performance ပေါ်မူတည်ပြီးတော့အောင်မြင်မှုရဲ့စွမ်းဆောင်ရည် performance ပေါ်မူတည်ပြီးတော့အပိုဘောနပ်2နှစ်ဆိုပြီးတော့ထပ်ထည့်ပေးထားတယ်အဲ့မောင်က Graham Potter အတွက်အများကြီးရှိလို့ Chelsea က12တန်းအထိနီးပြတယောက်ကိုသုံးလိုက်တဲ့သဘောပဲဆိုတော့တနစ်ကို12တန်း12တန်း12တန်းနဲ့9နှစ်တန်း60 Chelsea ရင်းလိုက်တယ်အဲ့ချိန်မှာ Graham Potter အတွက် Chelsea သုံးလိုက်တဲ့အမောင်ဟာတကယ်ကိုများပါတဲ့အချိန်မှာအဲ့ချိန်မှာ Premier League က Mikel Arteta ကို Arsenal က 8.5 million ပဲတနစ်ကိုပေါင် 8.5 သန်းပဲပေးရတယ်
เอริดันฮากาแมนเชสเตอร์ยูไนเต็ดมาปอง9ตันเมยาโปต้าโกเชลซีก็10ตันกะนี่12ตันทีชีเดซาจุงเน5นิดชุบไล่เดอะกุอซงตับบาผิดตัวเลยซอกรีนโปต้าโกเชลซียารุก็ทุบไล่ยาเดตั่วบาผิดตัวเลยซอเชลซีก็ตุกยอจิงกุไปยาจอเจงกุก็เราปုံมาอาพิโปต้าโกไดทั่วโบလက်ခံနေပေါ်တာကိုတန်းထုတ်ခံရတာကိုနှစ်ဦးသဘောတူထွက်တယ်ဆိုရင်တဝက်လောက်ပဲပြီးရတယ်ပေါ်ဘူးချက်စီထုတ်တာဖြစ်ပြီးတော့ပေါ်တာဘက်ကလုံးဝမထွက်ချင်တဲ့ပုံစံမျိုးဆိုရင်ချက်စီကအပြေဝပြီးရတယ်ဆိုတော့ကျွန်တော်တို့သိတာတော့ဂရန်ပေါ်တာရဲ့လောက်ခလာစာကတပတ်ကိုပေါင်းနှစ်သိန်းကျော်လောက်ရတဲ့အတွက်ဆိုတော့အခုလက်ရှိချက်စီရဲ့ယောချင်းငွေဟာဒါဘလူးအားအနည်းဆုံးတန်း30နဲ့ဒါအပြေအဝဆိုရင်တန်း60ထိဖြစ်သွားမယ်ဆိုတော့ဂရန်ပေါ်တာကိုချုပ်ထားတဲ့9နှစ်အတွက်ချက်စီအပြေဝပြီးရမှာငါးနှစ်စာချုပ်တွက်တာချယ်ဆီကဂရင်းပေါ်တာနဲ့ဒါအခု report တွေကတော့ဂရင်းပေါ်တာကချယ်ဆီဘုတ်ဖွဲ့ရဲ့ decision ကိုလက်ခံတယ်သူလည်း okay ဒါငါ့ကိုထုတ်မယ်ဆိုရင်နောက်ဆုံးတော့ decision ကိုလက်ခံတယ်နှူးသဘောတူလမ်းခွဲတဲ့ပုံစံမျိုးထွက်ခဲ့တယ်ဆိုရင်တော့ဒါချယ်ဆီကသူနဲ့တဝက်လောက်ပဲပြီးကောင်းပြီးနိုင်တယ်ဒါကျွန်တော်တို့သိထားရလက်ရှိချိန်ကချယ်ဆီကသူ့ကိုဒါထုတ်လိုက်တယ်လို့သတင်းပြတယ်ဒါပေမဲ့တချို့ report တွေမှာချယ်ဆီနဲ့သူ့နဲ့ကြာမှာဆွေးနွေးပြီးတော့ agreement ယူလိုက်တယ်ဆိုတဲ့သတင်းတွေလည်းတက်တော့ maybe ချယ်ဆီကအဲ့အတွက်ပေးရမှာကအပြည့်အဝဆိုရင်သူ့ကိုလာစာတန်း60ပေးရမယ်တိုတယ်အားဖြင့်60 5နှစ်စာဟုတ်ဒါပေမဲ့တဝက်ဆိုရင်တော့မှတန်း30ပေးရမယ်တကယ်လို့တဝက်ဆိုရင်ချက်စီးကဂရင်းပေါ်တာအတွက်သုံးတာ52တန်းဖြစ်တယ်ဘာလို့ဆိုတော့ Brighton ကိုသူတို့22တန်းယောရတာဟုတ်22 23တန်းယူတော့52တန်း53တန်းကြာပေးရတယ်ဒါအပြင်တကယ်လို့အပြည့်အဝပေးရဆိုတော့ဂရင်းပေါ်တာအတွက်ချက်စီးကတန်း83ရမယ်ဒါဆိုရင်တော့ record breaking ပဲဒါ Chelsea အတွက်တော့ဒါအားကြောင့်မို့ဘိုလီတို့ကမထုတ်ပဲနဲ့သူ့ကိုပေတပြီးထားရတဲ့အချက်ကအားဒါပဲ9နှစ်စာချုပ်နဲ့အကြာကြီးချုပ်လိုက်တဲ့အတွက်ဆိုတော့နောက်ဆက်တွဲအနေနဲ့ Chelsea ကအခုနီးပြတိခန့်ဖို့အတွက်အခုယာယီနီးပြဒီ Bruno Solda ကိုခန့်ထားပြီးအချိန်မှာနီးပြတိအတွက်ဒါဒီလက်ရှိမှာ Nagelsmann ကိုဆက်သွယ်ထားတယ်အခု report တွေက Nagelsmann ဟာ Chelsea နီးပြတိဖြစ်တော့မယ် Mauricio Pochettino ကို Plan B တိထားထားတယ်ဒါတစ်ဖက်ကဒီဆာဂျီယိုကွန်ဆေဆာတို့လူးစ်အင်ဒီဂေတို့တစ်ဖက်ကဒီရော်ဘင်အမရွန်တို့လို့ကစားနီးပြတွေလည်းရှိပေမဲ့ဒါမဲ့ပိုချက်တီနိုထက်ဆာရဲ့အခုနာဂတ်စမန်ကချယ်ဆီနီးပြဖြစ်တော့မယ်နာဂတ်စမန်ကလည်းထော်တန်ဟော့စပါရဲ့ project ထက်ချယ်ဆီကိုပူသဘောကြတော့ဒါခုပီပြနာဂတ်စမန်ကဒါသူ့ရဲ့အသင်းဟောင်းဘိုင်ယန်နဲ့တောင်ပြန်တွေ့နိုင်တယ်တကယ်လို့ဘိုင်ယန်ကမန်စီးတီးကိုကြော်ခဲ့ရင်ဆိုအဲ့ဒါကလည်းဖြစ်နိုင်ချေရှိတယ်ဒါမဲ့ချယ်ဆီအသင်းအနေနဲ့ဂျူလီယန်နာဂတ်စမန်ကိုဒါအမြန်ဆုံးရဖို့ကြိုးပမ်းနေပြီးတော့ဆွေးနွေးမှုကတော်တော်လေးကိုအခြေအနေကောင်းနေတယ်လို့လက်ရှိဘူဂီတွေမှာလည်းချယ်ဆီအသင်းကနာဂတ်စမန်ကိုရဖို့အတွက်ကနှစ်လေးတစ်လေးပြောလေတစ်ချက်နှစ်ချက်လောက်မှတစ်ချက်ပဲရမှာဒါကိုကြည့်ချင်ပြတော်တော်ကို favorite ဖြစ်သွားပြီဆိုတော့ဂျူလီယန်နာဂတ်စမန်ကချယ်ဆီရဲ့နီးပြတဲ့ဖြစ်လာဖို့ရှိပြီးတော့တစ်ဖက်ကဒီပေါ်တာကိုထုတ်ရတဲ့ကြောင့်ယောဂျင်းကိုအများကြီးပေးရပေမဲ့ချယ်ဆီကနာဂတ်စမန်လိုထိတ်တန်းနီးပါးမျိုးကိုအဆုံးရှုံးမခံချင်တဲ့အတွက်အခုလိုမျိုး risk ယူပြီးတော့ခတ်သွက်သွက်နဲ့ပဲဆုံးဖြတ်ချက်ချပြီးတော့ငွေအများကြီးကုန်ခဲ့တယ်လို့ကျွန်တော်ယူဆလို့ရတယ်ဒါတော့ချယ်ဆီသင်းရဲ့ latest နဲ့နီးပါးအပြောင်းလဲပါအလို့ကြည့်ကြပါလေရေတော်ဘုံအောင်ရမြည်